ဆောင်းလုံးဆက်အထံကြီးအဆောက်အုံတလုံးနိုင်ဂျီးရီးယားနိုင်ငံမြို့တော်လာကိုစ်မှာတရင်းလာနေကပြိုကျခဲ့တဲ့အတွက်အနည်းဆုံးလူ၄ဦးသေဆုံးပြီးဒါစင်ပေါင်းများစွာဟာအုပ်အချိုးပဲပုံနေကြတယ်မှာကြောက်မဲ့ဖွေရပိတ်မိနေပါတယ်အခုပြိုကျတဲ့အဆောက်အုံဟာ၂၂ထပ်မြင့်မှာပြီးဒါကိုမြို့တော်ရဲ့လူချမ်းသာတွေနေထိုင်ပြီးစီးပွားရေးလုပ်ငန်းတွေတည်ရှိရာအီကိုရောက်ကမှာတည်ရှိပါတယ်အဝါရောင်ကြီ
ပိတ်မိနေတဲ့သူတွေကိုရှာဖွေနေခဲ့ပါတယ်။အဆောက်အုံထဲမှာစောက်လုံရေလုံသားအများအများပိတ်မိနေတယ်လို့ကေဇေးရာရှိတွေကပြောပေမဲ့လူပဏျောက်လဲဆိုတာတော့မပြောပါဘူး။လောလောဆယ်ထိတော့တိတ်ဆုံးသူ၄ဦးနဲ့ကဲထုတ်နိုင်သူ၄ဦးရှိတယ်လို့အမျိုးသားရေးပေါ်စီမံခန့်ခွဲရေးအေဂျင်စီကပြောတယ်လို့ AFP ကသတင်းပို့ထားပါတယ်ခင်ဗျာ။